အားလုံးပဲမြင်ပါပါဆိုတော့အခုကတစ်ချက်တို့ lesson B ပေါ့နော် unit lesson B ရဲ့ကားရေးလေးကိုအဖြေတင်တိုင်းတဲ့အပိုင်းလေးဖြစ်ပါတယ်ခရီးစီပုံစေးပေသူ့ရဲ့စေးပေကိုအောင်မြင်လုပ်ရမယ်ဆိုပြီးတော့ပြောထားတယ်ပေါ့နော်ဆိုတော့ဒီအပိုင်းလေးကိုချုပ်ပြင်ပြီးတော့တွဲပေးရမှာပေါ့ဆိုတော့တွဲတဲ့အဖြေလေးကိုအတူတူကြည့်လိုက်ပါမယ်နောက်ဆုံးပါတီလေးတွေကိုကျွန်တော်အတူအဖြေတိုက်ပါမယ်ဆိုတော့ Les conseils du recruteur et cette rubrique concerne vos loisirs et vos participations à des associations. Die Abteilung, die Kategorie concerne vos loisirs, vos hobbies et votre participation à des associations. Association မှာ main ရဲ့ပါဝင်နေတဲ့ participation နဲ့ပတ်သက်ပြီးတော့သက်ဆိုင်ပါတယ်ဆိုတဲ့အခါကျတော့ကျွန်တော်က party 6နဲ့တွဲပြရမှာဖြစ်ပါတယ် CC centre d'intérêtဒီပိုင်းနဲ့တွဲမယ်ပေါ့နော် et après numéro B vous devez noter le nom des postes et des entreprises avec vos missions မင်းရဲ့ mission တွေနဲ့ company တွေရဲ့ဒါမှမဟုတ်ရင် position တွေရဲ့နာမည်တွေကို notes လုပ်ထားရမယ်တဲ့ ça concerne la partie 4တော့ cards နဲ့သက်ဆိုင်ပါမယ် c'est comme ça ပေါ့နော်ကျွန်တော်ရဲ့ experience professionnel ဘယ်နေရာမှာဘယ်လိုလုပ်ခဲ့လဲဘာတွေလုပ်ခဲ့လဲဆိုတဲ့ဟာမျိုးကျွန်တော်ရေးလို့ရပါမယ် et après c'est vous devez donner vos coordonnées မင်းရဲ့ coordonnées ça veut dire personal data တွေပေါ့နော်အဲ့ဒါလေးကိုပေးရမယ်ဆိုတော့ ça c'est plutôt l'adresse ပေါ့ address နဲ့ပတ်သက်လို့ပေးရမယ်ဆိုတဲ့အခါကျတော့ c'est ça ဒါလေးဖြစ်သွားမယ် la première partie ပထမဆုံးပိုင်းပေါ့ဆိုတော့ C က N နဲ့တွဲမယ် D jeune diplômé ငယ်ငယ်လေးနဲ့ဖွင့်ရထားတယ် vous n'avez pas beaucoup d'expérience professionnelle အလုပ် professional experience ကအများကြီးမရှိသေးဘူးဆိုရင်တော့ vous devez indiquer votre formation en premier ပထမဆုံးအနေနဲ့ formation ကို indicate လုပ်ရပါမယ်တဲ့ ça c'est la partie 3ဆို formation လေးကို indicate လုပ်ထားတယ်ပေါ့ဒီမှာကသူက jeune diplômé ဖြစ်တဲ့အတွက်ကြောင့်မို့လို့ formation ကိုထိပ်ဆုံးကနေပြီးတင်ထားတယ်ပေါ့နော် et aprèsနောက်ထပ်တစ်ခုကကြတော့ vous devez indiquer vos compétences en langue language နဲ့ပတ်သက်တဲ့ competency တွေကိုလည်း indicate လုပ်ရမယ် ça c'est la partie 5 c'est ça anglais pratique professionnelle espagnol bonne notion bonne notion ဆိုတာကကြတော့အမှတ်ကောင်းတာမျိုးပေါ့နော်ဥပမာဆိုလို့ရှိရင် ça c'est comme la langue scolaire ကျောင်းမှာသင်ရတဲ့ဟာလိုမျိုးဒါပေမဲ့elle a ou bien il a de bonnes notions ဒီမှာ good points ရထားတယ်အမှတ်ကောင်းထားတယ်ဆိုပြီး bonne notion ဆိုပြီးတော့ကျွန်တော်သုံးလို့ရပါမယ်ဒါမှမဟုတ် knowledge ကောင်းတယ်ပေါ့အဲ့လိုဒီပင်မျိုးနဲ့လည်းသုံးလို့ရပါတယ် et après indiquer le nom du poste souhaité rend le travail du recruteur plus facile poste souhaité လိုချင်တဲ့ position ရဲ့နာမည်ကို indicate လုပ်ချင်တာတဲ့ on ဖြစ်စေပါတယ် le travail du recruteur လုပ်ခဲ့တဲ့သူရဲ့အလုပ်ကို plus facile ပို့ပြီးတော့လွယ်ကူသွားစေပါတယ်တဲ့ ça c'est numéro 2ဒါလေးနဲ့တွေ့ပြရပါမယ် langue anglais espagnol le titre ça c'est ingénieur ပါဆိုတော့ဒီလိုမျိုး position တွေကိုထည့်ပေးတာကလုပ်ခဲ့တဲ့သူပဲပို့ပြီးတော့အဆင်ပြေသွားစေရဆိုတော့ဒါလေးကမှန်ပါပဲ et après နောက်တစ်ခုက vrai ou faux ပါ Eve Juhon s'est marié il y a 3 ans လွန်ခဲ့တဲ့3နှစ်ကသူကလက်ထပ်ခဲ့တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်သိချာမသိပါဘူးမပေါ်ပြထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ on ne sait pas ဒါလေးကိုရေးရပါမယ် il a appris deux langues သူ language နှစ်ခုကိုသင်ခဲ့တယ်ဆိုပြီးတော့ပြောထားတယ်ခဲသူသင်ခဲ့တာ language နှစ်ခုပေါ့နော် et après il a fini ses études en 2002ခုနှစ်မှာသူ့ရဲ့ study တွေကိုပြီးသွားတယ် non pas encore မပြီးသေးဘူးပေါ့နော်ဆိုတဲ့အခါကျတော့ 4 ဖြစ်သွားမယ်et il a travaillé pendant 6 mois comme stagiaire အနေနဲ့6လအလုပ်လုပ်ခဲ့တယ် c'est vrai il parle espagnol depuis 4 ans လွန်ခဲ့တဲ့4နှစ်ကတည်းကသူ Spanish ကိုပြောတတ်တယ်တဲ့ဘယ်ချိန်တည်းကလဲဆိုတော့ကျွန်တော်မသိတာဖြစ်တဲ့အတွက်ကြောင့်မို့လို့ on ne sait pas ဒါလေးကိုကြည့်ပါမယ် il a travaillé chez Talex en 2007 2009ခုနှစ်မှာ Talex မှာအလုပ်လုပ်ခဲ့တယ် c'est faux il pratique un sport pendant le week-end မှာဆိုလို့ရှိရင် sports လုပ်ပါတယ် on ne sait pas အဲ့ဒါမသိဘူးil connaît l'informatique depuis 6 mois လွန်ခဲ့တဲ့6လကနေစပြီးတော့သူ IT နဲ့ပတ်သက်လို့သိလာတယ် on ne sait pas ça အဲ့ဒါကိုမသိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုလေးပြန်ပြီးတော့ချွေးပေးရပါမယ်ဒါဆိုလို့ရှိရင်တော့ကျွန်တော် lesson B ရဲ့ကားရေးလေးကိုအဖြေတိုက်လုပ်ပြီးသွားပါပြီဆိုတော့တကယ်လို့ဒီမှာအဖြေတိုက်သွားတဲ့ဟာလေးတွေကိုသိပြီးတော့နားမလည်သေးဘူးဆိုလို့ရှိရင်တော့အပေါ်ကဒီဟာလေးကိုတင်ချလေး CV ဖောင်လေးကိုပေါ့နော်တင်ချလေးပြန်ပြီးတော့ဖတ်စီချင်ပါတယ်ဆိုတော့နောက်ထပ် lecture လေးမှာပြန်ပြီးတော့တွေ့ပါမယ် au revoir et à la prochaine